အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာကျတော့ USB stick ကို bootable device ဖြစ်အောင်ဘယ်လိုလုပ်လဲဆိုတဲ့ဟာပြောပြသွားမှာဖြစ်ပါတယ်တနည်းအားဖြင့်ပြောရရင်တော့ USB stick ကနေ Windows တင်လို့ရအောင်ဘယ်လိုလုပ်လဲဆိုတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့ဒီမှာ command prompt ရင်ဖွင့်လိုက်မယ်နော် Windows shortcut window arm နေပြီးမှဒီမှာ cmd လို့ရေးလိုက်မယ်အပြင်ကျွန်တော်တို့ဒီမှာ diskpart လို့ရေးလိုက်မယ် part ပြီးရင် list days ဆိုတော့ဒီမှာ days 0 days 1 days 2 days 3ဒီပေါ်နေကျွန်တော်ဘာလို့ဒီ3ထိပေါ်လဲဆိုရင်ကျွန်တော်ကျတော့ဒီမှာ hard disk 3ခုပေါ့ဒီ SSD နှစ်ခုနဲ့ဒီမှာ hard disk 3ခုစိုက်ထားတဲ့ခါကျတော့ဒီမှာ USB အခုကျွန်တော်စိုက်ထားတဲ့ USB ကျတော့ number 3တော့ဖြစ်တာပေါ့တကယ်လို့ဒီမှာကိုမှားမှာဆိုရင်ဒီမှာကြည့်လို့ရအောင်နော်သူရဲ့ site ဒီမှာ this video ရဲ့ site က game နေရာကျော်တယ်ဒီကောင် this one ရဲ့ site က game 3900ကျော်တယ်ဆိုတော့3900ကျော်လာတော့ဘာလို့ဆိုတော့ stake တော့မဖြစ်နိုင်တော့ဘူးလို့အခါကျရင်ဒီမှာ9432 megabyte this 3ဒါကောင်တော့ 7.4 GB ပေါ့အချမ်းဖြစ်ပြောတော့အခါကျရင်အကောင်ကို select လုပ်လိုက်မယ် select လုပ်မယ်ဆိုတော့ကျတော့ဘယ်လို select လုပ်မလဲဆိုရင် select this ကျွန်တော်တို့ဒီ number 3ကိုလုံးပါဆိုတော့ select this 3ပေါ့ okay အခုအဲ့ number 3က select ဖြစ်သွားပြီเนาะ clean လုပ်လိုက်မယ် clean and clean this part success ပြီးရင်အကောင် partition ဖွဲ့လိုက်မယ်เนาะအခါကျတော့ create partition primary oh sorryဒီမှာကျွန်တော် spelling မှာတော့เนาะ PAR ဖြစ်ရမှာ PRT တော့ဖြစ်သွားတယ် PARTIT create partition primary primary ဖြစ်သွားပြီဆိုရင်အကောင် active လုပ်လိုက်မယ်เนาะ active ဖြစ်အောင် active နော်ဒါမှ active ဒါမှ current partition as active ဖြစ်ပြီဆိုရင် format ချမယ် format fs ဆိုတာတော့ file system ကိုပြောနော်အဲ့မှာ fs ညီမျှခြင်း ntfsဆိုတဲ့ဟာကျတော့ဘာပြောလဲဆိုရင် new technology file system အဲ့ဒါကိုအတူကောက်ရေးထားတယ်နော် qrc quick format fs ntfs quick ပြီးရင် enter ချက်နေလိုက်အဲ့ဒါဒီမှာတရားပြအောင်စောင်းလိုက်နော်ကျွန်တော်လောလောဆယ်ကျွန်တော် set ကနည်းနည်းတွက်နေတဲ့ခါကျတော့ခဏလေးနဲ့ပြီးရင်ချို့ဟာကျတော့နည်းနည်းစောင်းပေးရတယ်ဟုတ်ပြီဒါတော့ဆိုရင်ဒီမှာလှုပ်ရှားဟုတ်ပြီဒါတော့ဆိုရင်ကျွန်တော်တရားနဲ့လှုပ်လို့ရတဲ့အပိုင်းတော့ပြီးသွားပြီနော်ဒီမှာ exit ပဲလုပ်လိုက် okay exit ပြီးသွားပြီဆိုတော့ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ download ဆွဲထားတဲ့ window file ထဲကိုသွားရအောင်နော် window zip file ဒါမှမဟုတ် ISO file ဖြစ်နေလိမ့်မယ် window file ကျတော့ဒီမှာနော်ကျွန်တော် download ဆွဲထားတဲ့ file ကျတော့ Windows 11 English International Version 64 bit ဒီကောင်ဘေးထဲသွားထည့်မလဲဆိုဒီမှာနော်ခုနဟိုလောက်လိုက်တဲ့ခုနကျွန်တော်တို့ active ဖြစ်အောင်လုပ်ထားတဲ့ဒီမှာ USB stick detail ထည့်မယ်နော်ဆိုတော့က right click ဒီမှာ show more option ထည့်သွားလိုက်Windows 10နဲ့ကျတော့ right click လုပ်နေတဲ့ဒါတစ်ခါတည်းတန်းပေါ်နော်အခါကျရင်ဘယ်လိုသွားမလဲဆိုရင် extract file ထဲကိုသွားလိုက်မယ်နော်ပြီးရင် extract file ဟုတ်ပြီဒီမှာရွေးရအောင်ကျွန်တော်တို့ဘယ်ထဲကို extract လုပ်မလဲဆိုတော့ဒီ USB stick ထဲကိုဆိုတော့USB drive ဟုတ်ပြီ okay okay နေပြီးမှဒီကောင်ပြီးတဲ့အထိအဆောင်လိုက်ရင်ရပြီဆိုတော့အခုပြီးတော့မယ်နော်ဒီကောင်ကျတော့ computer တစ်ခုနဲ့တစ်ခုတော့ကြာချိန်ကျတော့မတူနိုင်ဘူးနော်ကျွန်တော်တို့ဒီ Windows 11လူချင်းနေဆိုရင် download link ကိုဒီ video အောက်မှာထားပေးမယ်နော် okay ပြီးသွားပြီဆိုတော့ကတစ်ချက်ကြည့်လိုက်ရအောင်နော်ဒါလို့ပုံစံပေါ်ပြီဆိုရင်ကျွန်တော်တို့ Windows တင်လို့ရပြီနော်ဒီ stick နဲ့ဒီမှာ Windows 11 အဆင်သင့်ရှိနေပြီဒီ stick ထဲမှာ okay အားလုံးကျေးဇူးတင်ပါတယ်